အေးရတက်ခိုက်မှုကအစိုးရရဲ့ပြန်လည်လက်ခံရေးလုပ်ငန်းစဉ်ပေါ်ထိခိုက်မှုမရှိဘူးလို့လူ့သမားလူမှုကြီးကြပ်ရေးနယ်ပြည်သူ့အင်အားဝန်ကြီးကပြောဆိုလိုက်ပါတယ်။အောက်ဆန်းကပြောပို့ထားပါတယ်ခင်ဗျာ။တခိုက်မြင်းနယ်မြောက်ပိုင်းဒေသကနယ်မြေရဲစခန်းလေးကိုအေးလက်နက်ကင်ဖွဲ့ကတိုက်ခိုက်ခဲ့တာကြောင့်အစိုးရအနေနဲ့ဘူးစစ်တော်မောင်တော်ဒေသကိုစစ်ဆင်ရေးနယ်မြေဖြစ်သတ်မှတ်ကြေညာထားပါတယ်။ဒီလိုကြေညာထားပေမဲ့မြန်မာပင်လယ်နေနိုင်ငံပူးပေါင်းလို့ဆောင်နေတဲ့ပင်လယ်နိုင်ငံရောက်ထွက်ပြေးဒုက္ခတွေပြန်လည်လက်ခံရေးလုပ်ငန်းစဉ်ပေါ်မှာတော့ထိခိုက်မှုမရှိတဲ့အတွက်အများဆုံးပြန်လည်လက်ခံနိုင်ရေးကြိုးစားလို့ဆောင်နေတယ်လို့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောပါတယ်။ဇန်နဝါရီ9ရက်နေ့ကနေပြီးတော့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနမှာအလို့ရှင်အလို့သမားအစည်းအဝေးပထမပိုင်းအစီအစဉ်အပြီးသတင်းမီဒီယာတွေနဲ့တွေ့ဆုံတော့မှ TVB သတင်းဌာနရဲ့မေးမြန်းတာကိုဖြေဆိုသွားတာပါ။ပြန်လည်လက်ခံရေးအတွက်ကိုနိုင်ငံတော်အစိုးရအနေနဲ့အလေးနက်ထားဆောင်ရွက်နေပါတယ်။ဒီဟာအေးဒီလိုဆောင်ရွက်တဲ့အတွက်ပြန်လည်လက်ခံရေးကိုထိခိုက်မယ်လို့ဝန်ကြီးနယ်တော်မြင်ဆပါတယ်။ဒါကြောင့်မို့လဲပဲဟိုတာဝန်ရှိတဲ့ပုဂ္ဂိုလ်တွေနဲ့တစ်ဖက်နိုင်ငံနဲ့ညှိနှိုင်းပြီးတော့မှအများဆုံးပြန်လည်လက်ခံနိုင်ဖို့အတွက်ဒါစဉ်းစားဆောင်ရွက်နေပါတယ်။ပင်လယ်နေနိုင်ငံရောက်ထွက်ပြေးဒုက္ခတွေတွေကပြန်လည်ပြေးပို့လို့ရနိုင်တဲ့လူကြီး2000ကျော်ပါဝင်တဲ့စည်းရင်းကိုတော့ပင်လယ်အစိုးရကပြေးပို့ထားပြီးမြန်မာအစိုးရဘက်ကမြန်မာနိုင်ငံမှာနေထိုင်တဲ့သူအဖြစ်အတည်ပြုလက်ခံနိုင်တဲ့လူကြီးစည်းရင်းကိုတော့ပင်လယ်နေနိုင်ငံဘက်ကပြန်လည်ပြေးပို့ထားတယ်လို့ဆိုပါတယ်။ဒီတော့ပြည်내လက်ခံရေးလုပ်ငန်းစဉ်တွေကိုအများဆုံးလှုပ်ဆောင်နိုင်ဖို့သက်ဆိုင်ရာအစိုးရအဖွဲ့ချင်းချင်းညှိနှိုင်းဆောင်ရွက်နေတဲ့အပြင် UN အဖွဲ့စည်းတွေနဲ့လည်းပူးပေါင်းလှုပ်ဆောင်နေပြီးလက်ခံရေးစခန်းတွေမှာလည်းဝန်ထမ်းတွေနေရာချတာကအဆင်သင့်ပြင်ဆင်ထားတယ်လို့လည်းဝန်ကြီးကဆိုပါတယ်။လက်ရှိအနေအထားကအဲ့ဒီဘုဒ္ဓမောင်းတော်လေးကပြည်내လက်ခံဖက်တခုရတို့တောင်မွေလက်ဝဲတို့မှာဌာနဘောင်းဆောင်ကဝန်ထမ်းတွေကိုအသက်နေထားတဲ့ထားပြီးတော့မှအချိန်မီပြည်내လက်ခံနိုင်ရေးအတွက်ဆောင်ရွက်နေပါတယ်။နိုင်ငံတော်အစိုးရအနေနဲ့ပဲပြည်내လက်ခံနိုင်ရေးအတွက်ကိုနိုင်ငံညှိနှိုင်းပြီးတော့မှဆောင်ရွက်တော့ပါမယ်။သက်ဆိုင်ရာအဖွဲ့အစည်းများ UNHCR, UNDP စတဲ့အဖွဲ့အစည်းများနဲ့လည်းပူးပေါင်းဆောင်ရွက်တော့မှဖြစ်ပါတယ်လို့ပြောကြချင်ပါတယ်။ ARSA အဖွဲ့ရဲ့ရခိုင်ပြည်နယ်မြောက်ပိုင်းဒေသနယ်မြေရဲကင်းစခန်းတွေကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်မှုဖြစ်စဉ်အပြီးမှာနယ်မြေတည်ငြိမ်မှုမရှိတဲ့အတွက်ဘင်္ဂလားဒေ့နိုင်ငံဘက်ကိုထွက်ပြေးသွားသူတွေကိုပြည်내လက်ခံရေးနိုင်ငံအစိုးရအဖွဲ့ဟာအချိန်သတ်မှတ်လို့ဆောင်ခဲ့ကြပေမဲ့လက်ရှိအချိန်ထိတော့တရားဝင်လမ်းကြောင်းကနေပြန်လာနိုင်တာမရှိသေးပါဘူး။ဒီအတွက်ပြည်내လက်ခံရေးအများဆုံးအကောင့်တွေဖော်နိုင်ဖို့ဘင်္ဂလားဒေ့အစိုးရအဖွဲ့နဲ့မြန်မာအစိုးရအဖွဲ့တို့ဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းဆွေးနွေးညှိနှိုင်းမှုတွေလုပ်ဆောင်ခဲ့ပါသေးတယ်။ကျွန်တော်ကတော့ကောင်းဆန်ပါ